ဆိုလိုက်ပါကြကျွန်တော်ဒီနေ့တော့ဒီလုံးလိုက် LED မီလေးကစားတာကိုကျွန်တော် review လုပ်ပြီးတော့မှဖြစ်ပါတယ်ကျွန်တော် channel ရဲ့ရောက်ဒီလိုလျှက်စစ်နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတစ်ဆင့်ကန်ပြန်လည်မျှဝေပေးတဲ့ channel လေးဖြစ်ပါတယ်ကျွန်တော် channel လေးကိုကြိုက်တယ်ဆိုတော့ like and subscribe လေးလုပ်တော့ပေးပါဗျကျွန်တော်တို့အတူတူကြည့်လိုက်အောင်အရင်ဦးဆုံးကျွန်တော်တို့ LED မီလေးညင်အောင်ကတ်တူတမှာချပြီးတော့ခဲတုံမယ်ပြီးတော့ကျွန်တော်တို့ LED 10လုံးသုံးမှာဖြစ်ပါတယ်ရောင်စုံသုံးမှာvalidity ရဲ့ပင်အောင်ကိုတော့ကျွန်တော်တို့အပေါ်မှာပြထားပါတယ်အပေါင်းတို့တော့เนาะပြီးရင်ကျွန်တော်တို့ LED ကိုအပေါင်းအနှုတ်တို့ပြိုင်ဆက်လိုက်ပါမယ်ပြီးရင်ကျွန်တော်တို့ခဲတို့ပါမယ်ပြီးတော့ကျွန်တော်တို့ LED မီးလုံးကိုဆက်ဖို့အတွက်120resistor လေးကို10လုံးဆိုတော့80 10လုံးဆိုတော့10လုံးတက်ပါမယ်တော့ပြီးရင်တော့4007 dioad ကိုကျွန်တော် resistor ဘက်မှာတွားပြီးတော့ချိန်ပါမယ်ကျွန်တော် dioad ကအဖြူဘက်ချမ်းအနုပ်ဖြစ်ပါတယ်အနုပ်ဘက်ချမ်းနေပြီးတော့ကျွန်တော်တို့အဲ့တိုင်းပဲကျွန်တော် CD 6လုံးဆက်ပါမယ်ဗျရပါပြီဆိုရင်တော့ကျွန်တော်တို့ capacitor သုံးပါမယ်capacitor ကကျွန်တော်တို့25 volt 100 microfarad ဖြစ်ပါတယ်အဲ့ဒါကိုကျွန်တော်နှလုံးသုံးပါပဲနှလုံးမှာကျွန်တော်တို့အပေါင်းနဲ့အနှုတ်ကိုကျွန်တော်တို့သူတို့ရဲ့ CD ဆက်လိုက်ပါမယ်capacitor အပေါင်းလည်းဒီဘက် LED အပေါင်းဘက်မှာချိန်ပါမယ်ကျွန်တော်နောက် dioad တစ်လုံးလည်းဒီဘက်ကအပေါင်းဖြစ်တဲ့အတွက်dioad ရဲ့အနှုတ်ဘက်ခြမ်းနေစောပါမယ်နောက် dioad တစ်လုံးလည်းကျွန်တော်တို့ဟိုဘက်ကအနှုတ်ဖြစ်တဲ့အတွက် dioad ရဲ့အပေါင်းဘက်ကစောပါမယ်ဗျโอเคကျွန်တော်တို့ပို့ကျွေးဖို့အတွက်ကျွန်တော် capacitor နဲ့ဟောနဲ့ CE ဆက်တာကြောင့်မိုင်းနဲ့ပေးပါမယ်ပြီးရင်ကျွန်တော်တို့ဟိုဘက် dioad နဲ့ဒီဘက် dioad ကိုဆက်ပေးပါမယ်โอเคခဲဆောက်ပြီးဆိုရင်အန်နေရာလေးကိုကျွန်တော်တို့အပေါင်းကျိုးလေးတက်လိုက်ပါမယ်ဒီလိုရပြီဆိုရင်တော့ကျွန်တော်တို့ခွာလိုက်ပါမယ်ခွာပြီးကျွန်တော်တို့ Bluetooth ပေါက်မှာဆန်းကြည့်ကြမယ်โอเค speaker မှာအနီးနဲ့တက်ပြီးတော့ကျွန်တော်တို့စတင်စမ်းကြည့်လိုက်အောင်ဒီနေ့လေးအဆင်ပြေပါဗျာကျွန်တော် UR တုံးတဲ့ဆိုင် dioad လေး capital ထည့်သုံးတာပို့ပြီးတော့မိုက်ပါတယ်ဗျโอเคကျွန်တော် video လေးကိုဒီမှာပဲအဆုံးသတ်ပါမယ်ဒီ video လေးကြောင့်အကျိုးရှိမယ်ဆိုရင်ကျေးဇူးတင်ပါတယ်ဒီ video ကြီးကြောင့်စိတ်နှောက်ရှက်ဖြစ်မယ်ဆိုရင်တောင်းပန်ပါတယ်ဗျတကယ်ဆရာများကျွန်တော် video ကြောင့်အနောက်ဖြစ်မယ်ဆိုရင်တောင်းပန်ပါတယ်ဗျကျွန်တော်ကဒီ video လေးကိုပြန်လဲ update ပြန်လဲ review လုပ်ပေးတာဖြစ်ပါတယ်ဗျကျွန်တော်ရဲ့ video လေးကိုအဆုံးထိကြည့်ပြီးအတွက်အများကြီးကျေးဇူးတင်ပါတယ်